Hello, may minglaba. Aku biasa nak, channel mobile application ni, mobile marketing ni, lalu mesu ni, channel senarai ni macam susu bal. Mobile pun tahu ni ka, ini anak aku website aku ni jadi susu ni. Tulu aku channel marketing ni macam mana? Mobile phone user ni, kunci user ni, itu tu baru channel tak macam ni apa. Tapi lalu susu ni, mobile phone tahu ni apa? Ada je susu ni bimai. โมบายฟงตรงนี้อะไรด้วยอันนี้จะช่วยเลยจันโอเทตุนเซนนาบุลด้วยตัวมาคอนสตรีนี่ชินีบ้านอู้มาส่วนใหญ่จันโอรู้แพงกว่าคุณมีดาวตรงนี้เราจีจะส่วนใหญ่คุณมีดาวนี่บีโร่กี่เบอร์เนอร์เว็บพีพีไวไฟเนี่ยเว็บพีพีเช็คเซอร์วิสตรงนี้ใช่ไหมอินเทอร์เน็ตไลน์สวยอันเนี่ยโมบายฟงตรงบุตรจอมยามยากาไวไฟแต่ค่าเลี้ยงยังจันโอรู้3Gเน็ตเวิร์กเนี่ยตัวจีอาร์ชีบ้านที่ตัวกูจันโอรู้เทตุนเซนนาบุลด้วยแพงกว่า mobile website ni, mobile website ni, lalu macam mobile application ni, lalu tu macam soalnya. Tapi kalau macam orang feature itu apa je na? Tapi macam user ga mobile phone tu macam apa? Internet connection, bandwidth macam kau soalnya. Tuh ga SI ku website ku, tuh kunci ku tuh dah tak kebala. Nampak ga application macam apa? Graphic dia tu macam ni, video dia tu lain ni soalnya. Mobile phone tu macam tu leka. Di website ku kunci ku, di video ku kunci ku, akhir-akhir si nine ni sura, macam orang tekan senarai bulu balik. แปลงวัดเพี้ยนนะจันโอรู้สิไหนมาเลยนอกจากว่ามือไอโฟนต้องมีรอมือไอมาร์กนี่เราดอมเองตอนนี้อยากไปอีคอมเมิร์ซก็เส้นทางเราไม่สวยเองจันโอรู้ชาร์จสติฟิสิโอเทนเซนต์นับบุตรบาร์เลยอุ้มมาส่วนใหญ่จันโอรู้แมกซ์เซนพีดีเอฟไฟนี่ดาวน์โหลดไปไหมกว่าเพียงจะโดนเนี่ยแมกซ์เซนดาวน์โหลดกูว่าหันจวนมากระเป๋าเราไปเลยเองอินเทอร์เน็ตเปล่ากองกองแปลงวัดเปล่ากองกองมือไอยูซ่าก็ว่าหันจวนมากระเป๋ากูสวยบูดจวนดาวน์โหลดสวยบูดจวนสวยเอง
ုတ်ပြီးတော့မှကျွန်တော်တို့ဘေးကိုစဉ်းစားဖို့လိုပါတယ်။ဥပမာဆိုရင်ကျွန်တော်ကြော်ညာလို့ရာမျိုးတွေအဲ့ဆံမျက်နှာတွေကိုကျွန်တော်တို့က mobile phone user တွေကဒါတွေကိုအတွက်ကိုသူတို့က download ဆွဲပြီးတော့ပတ်စံပေးပြီး download ဆွဲဖို့ဆိုတော့သူတို့အတွက်တော်တော်လေးအခက်အခဲရှိပါတယ်။ဒီအတွက်ကိုကျွန်တော်တို့အဲ့လိုမျိုးလုပ်တော့မယ်ဆိုရင် mobile phone user ဘက်ကထည့်သွင်းစဉ်းစားဖို့လိုပါ။တခါတည်းမှာကျွန်တော် mobile marketing သွားကြတယ်။အတော်များများကဘေးကသွားလဲဆိုတော့ကုမ္ပဏီဘက်ကနေစဉ်းစားပြီးတော့ကုမ္ပဏီကဘာပေးချင်တာလဲ။ကုမ္ပဏီပေးချင်တယ်သူတို့ပေးချင်တဲ့ information ကိုစုပေးတယ်။ဟိုဘက်ကယူရလို့အဆင်မပြေဘူး။ဘာဖြစ်လဲဆိုတော့ဟိုဘက်က internet ကမကောင်းဘူး။ဒါကြီးကို download ဆွဲချင်တယ်။ magazine မှာပါတဲ့စာကိုဖတ်ချင်တယ်။ဒါပေမဲ့ magazine မှာပါတဲ့ကြော်ညာကဏ္ဍကြီးပဲက 20MB လောက်ရှိတယ်။ဒါဆိုရင်သူတို့ download ဆွဲလိုက်ရင်သူတို့အတွက်ကုန်ကျစရိတ်ကတအားများသွားမယ်။ဒါမျိုးလေးကျွန်တော်စဉ်းစားပြီးဖို့လိုပါတယ်။နောက်တစ်ချက်ကကျွန်တော်တို့ဘာရှိလဲဆိုတော့ mobile phone user ကျွန်တော်ကပြောခဲ့သလိုပဲကျွန်တော်ပထမ version 1မှာပါပါတယ် keyboard ပါ mobile phone user မှာ keyboard မပါပါဘူး mouse မပါပါဘူးဒီဘက်ကို keyboard ကိုတုံးရမဲ့ features မျိုးတွေအများကြီးထည့်ထားတာမျိုးတွေပိုသောကြည့်သောတော့ကပြီးတော့ mouse feature မျိုးတွေထည့်ထားတာမျိုးတွေဆိုရင်ကျွန်တော်တို့ဒီ application တွေဒီ website တွေက user အတွက်တအားအခက်အခဲဖြစ်စေမှာဖြစ်ပါတယ်တနည်းအားဖြင့် form ဖြည့်ခိုင်းတဲ့ပုံစံမျိုးတွေ form ဖြည့်ခိုင်းတဲ့အချိန်မှာနာမည်ကုမ္ပဏီနံပါတ်ဖုန်းနံပါတ် contact စသည်ရှိသဖြင့်ကျွန်တော်ဖြည့်ခိုင်းတာမျိုးရှိပါတယ်ဒါပေမဲ့လိုအပ်တာတည်းပို့ပြီးဖြည့်ခိုင်းတဲ့အချိန်မှာကျွန်တော်တို့ဒီ mobile phone ပုံမှာပဲ keypad တိတိလေးတွေကိုစာမျက်နှာတစ်ပိုက်လောက်ရိုက်ဖို့ကျွန်တော်မဖြစ်နိုင်တော့ကျွန်တော်ထည့်သွင်းစဉ်းစားပြဖို့လိုပါတယ်နောက်တစ်ချက်က mobile version ကိုသုံးလို့မယ်ဆိုရင် printing နဲ့ပတ်သက်ရင် printer နဲ့ချိတ်ဆက်ပြီးသုံးနိုင်ဖို့အတွက်ကျွန်တော်တို့ထည့်သွင်းစဉ်းစားဖို့လိုပါတယ်အကယ်၍ကိုကနေပြီးတော့ PDF file တစ်ခုခုပေးမယ်word file တခုပေးမယ်ဆိုရင်သူတို့ကဒါကို print ထုတ်ခြင်းနဲ့ download ဆွဲခြင်းနဲ့ okay download ဆွဲလိုက်တယ်ကျွန်တော် mobile phone နဲ့ရောက်လာတယ်ဒါပေမဲ့ဒါကို print ပြန်ထုတ်ဖို့ဘယ်မှမထည့်လို့မရဘူးပြန်ထုတ်လို့မရဘူးဆိုရင်ကျွန်တော်တို့ပေးလိုက်တဲ့ information ကကျွန်တော်တို့ပေးလိုက်တဲ့ value ဆိုတာ user အတွက် value မဖြစ်ပါဘူး user အတွက် valuable မဖြစ်နိုင်ဘူးကျွန်တော်တို့က value ဆိုပြီးပေးလိုက်တယ်တကယ်လည်းတန်ဖိုးရှိတဲ့အရာတွေဖြစ်နေတယ်သို့တော် user အတွက်က print မှပြန်ထုတ်လို့မရတဲ့အတွက်သူက print ထုတ်ခြင်းနဲ့ဆိုရင်ထုတ်လို့မရရင်ကျွန်တော်တို့ဒါ feasible ဖြစ်တယ်လို့ဆိုနိုင်ပါဦးဒါကြောင့်ကျွန်တော်တို့ mobile phone ကိုသုံးတဲ့အချိန်မှာအဲ့လေချက်ကိုထည့်သွင်းစဉ်းစားမှုလုပ်ပါလား user တွေက bandwidth ပြဿနာရှိနေနိုင်ပါလေနောက်တစ်ခုက mobile ပေါ်မှာ signal ရတာလိုမျိုးတိမ်တန်းနဲ့ရှိပြီးရောင်းမှုကိုမစဉ်းစားဘဲနဲ့အဲ့လိုပေးနိုင်ဖို့ master card visa card ရှိရလားအဲ့ user တွေကအတူတူဖြင့် charges နဲ့ fees ကိုကျွန်တော်စဉ်းစားပေးဖို့လုပ်ပါလေနံပါတ်3ချက် mobile phone ဖြစ်တဲ့အတွက် keyboard နဲ့ mouse မပါတော့ထည့်သွင်းစဉ်းစားပေးဖို့လုပ်ပါလေနံပါတ်4ချက် printer နဲ့ချိတ်ဆက်ပြီးတော့သုံးနိုင်အောင်လည်းထည့်သွင်းစဉ်းစားဖို့လုပ်ပါလေ mobile phone marketing တွေမှာ mobile marketing တွေမှာမအောင်မြင်ရတဲ့အချက်အချို့ရှိပါတယ်ဥပမာmobile website မှာကျွန်တော်တို့က feature တွေအကုန်ထည့်လိုက်တယ် mobile application မှာအရန်ကောင်းကျင်တဲ့အတွက်အရန်ကောင်းတဲ့ feature တွေထည့်လိုက်တဲ့အချိန်မှာ magic ဖြစ်အောင်သူတို့ကထည့်လိုက်တယ်ဒါပေမဲ့တအားကောင်းမှုကြိုးစားပေမဲ့ mobile user ကတိတ်ကောင်းတာကိုသုံးမှုတွေသူအဆင်မပြေပါဘူးဒ
ဒါလေး ကို ထည့်သွင်း စဉ်းစား ဖို့ လိုပါတယ် အဲ့ခါမှာ mobile marketing က ကြာဆုံး တက်ပါတယ် ဒုတိယ ချက် ရှိပါတယ် mobile user က mobile user ကို ပဲ target ထားတယ်မှာ mobile user ကို target ထားတဲ့ mobile marketing မှာ ရှိသမျှ marketing x တွေကို one basket ထဲမှာ ထည့်တာလို့ မရပါဘူး mobile phone user တွေ အတွက်ကို company site က မစဉ်းစားဘဲနဲ့ user site က စဉ်းစားပြီး လုပ်မယ်ဆိုရင် အောင်မြင်တဲ့ mobile marketing တစ်ခု ဖြစ်နိုင်တယ်လို့ အကြံပေးခြင်းပါတယ်